မျက်မှောက်တော်တွေကိုတိုးဝင်ကြရအောင်ဖခင်မျက်မှောက်တော်ထဲမှာဖခင်နဲ့စကားပြောရအောင်အာမင်ပူပန်ကြရှိတဲ့ຢာတွေအားလုံးကဖခင်မျက်မှောက်တော်ထဲမှာအရေးပြောသွားလိမ့်မယ်ယနေ့နေ့ဖို့မကောင်းမသင့်သောအရာတွေကယနေ့ဖို့လုံလောက်တယ်မနေ့ပြန်တွေ့လဲစိတ်ပူကြရမလို့ဖခင်သခင်တာဝန်ယူပေးမှဖြစ်တယ်အာမင်ဘုရားသခင်တောင်းဝေယူပေးလိမ့်မယ်။ဒါကြောင့်မလို့ဘုရားရဲ့မျက်မှောက်တော်ထဲမှာဘုရားကိုချီးမွမ်းရအောင်ဘုရားကိုကိုးကွယ်ရအောင်ဘုရားသခင်ကိုပုံပေးကြရအောင်။ Thank you Jesus. She doing la And I saw me ya Set up a lujin When you toss it in Chi mwan jin tatama ho Jano chi mwan do ka Chi mwan jin I'm a loser. Jano go se se puisha. A dream I see the miado ya. A dream alone that it am yechi. Then shantan out go chi lay doe. Go to chow me am yede.Chao me senza Yeshu Piu mige Pietre go Quello Biba Kuro go da taunta Kuro go da Luansu Yeshu Luansu su Chino luansu su Tkino bareda Chimongoguize Ya along be pega The kinshi do win la And I saw me ya Set up a illusion When you twice agingChimondoka, chimondeta tamloje. Janoko se se pusha. A dream I see the miado ya. A dream alone that is a mechi. Then shantana go chi lanje.Chao me miede Kuro chao me senza Yeshu Tiu mi ghe pietre go Quello Biba Kuro guda tanta Kuro guda luanso Yeshu Tan shantana go Che la ye Doe Kuro chao me Chao me senza Yeshu Piu mi ghe pietre go Quello Biba Kuro guda tenta Kuro guda luanso Yeshu Nalong darema Chimo go gue
Jaya alo Yeshu Longarema Chimuakowe Jaya alo Yeshu Longarema Chimuakowe Jaya alo Yeshu Twin alone that aim I won't go ရှိတဲ့ရက်ကသာသမီတို့အတွက်အလုံးကြုံဆုံးရဲ့အပြည့်စုံဆုံးရဲ့ဖြစ်ပါတယ်။ဒါကြောင့်မလို့ကိုရောမျက်မှောက်တော်ကိုပဲရွေးချယ်ပါတယ်။ပျော်စရာကောင်းလွန်ပါတယ်ဆိုတဲ့ရက်ကိုမရွေးဘူးကိုရော။ကိုရောကိုပဲရွေးပါတယ်။ Oh thank you Jesus. ဒါရွေးနှစ်ဆိုင်နဲ့မျက်မှောက်တော်တွေကိုတဆင့်ပြီးတဆင့်ဆွဲခေါ်ပါဘုရားသခင်။မနေ့ကနဲ့မတူတဲ့ကိုရောဘုရားသခင်ရဲ့ယဉ်ကြီးခြင်းသာသမီတို့
ဆွဲခေါ်ပါဆွဲခေါ်ပါဘုရားခင်တတတီးဒီကိုစကအနံလေးကိုတော့ထံကိုတိုးဝင်လေကိုရောကိုကိုးခွေတဲ့အခါမှာယေရှုနာမကိုမြည်ပြစကအနံလေးကိုကိုးခွေပါတယ်အဖာမြတ်စွာဘုရားခင်အာမင်